Mamãe. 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 Chenogo, the carpoon, beba. Do you do ya? King and Henry, Gai Melbia. A jintia, she babby. Maha Sajawa like a coolo. Napoleon got Lebby Luta Alo. Sickle Mondalo. The boy do jolly. Hote. Da, piani, do ye? A damn babby.ငါဖြားနေတာနှွေတုံးကူမိုးတုံးကူစောင်းတုံးကူဂျုံမဲဒရမ်မဲလက်ပတ်နာရီလုံနာကလေးပေါ်အိယာပြင်းပညာရှိများကိုကန့်ကွက်ရင်အသက်ရှင်ခြင်းဆိုတာရင်ခုန်တာပဲဘယ်သူညင်မလဲဟဲ့ဘယ်သူညင်မလဲဆရာဝန်ညွန်ကြားချက်မှာတပည့်ရဲ့တစ်ခွက်ပေးပါဒူယာတလိပေးပါမမကျွန်တော်ကိုချစ်ပါဒီကောင်လက်နဲ့ချရမယ်